ခုခေတ်မှာ ChatGPT တို့ AI တိုးတက်လာတဲ့တာများ information တခုခုသိချင် Google သွားမေးနေရတဲ့ဒီကောင်တွေကိုပဲသွားမေးလိုက်ရည်ဒါမဲ့ခင်ဗျားသူတို့ရဲ့အဖြေကိုဖတ်နေရင်လည်းဒါကြီးကဟုတ်လားဟာဆိုပြီးတွေးဘူးလားမလိမ့်နဲ့ခင်ဗျားမတွေးဘူးဒါမဲ့ဒီဗီဒီယိုကြည့်ပြီးသွားရင်တော့ခင်ဗျားတွေးဖို့လိုလားလိမ့်မယ်ဒီနေ့လူတွေဘာလို့အဲ့လောက် AI ကိုမျက်စိမိတ်ပြီးကိုယုံနေကြလဲဆိုတဲ့အကြောင်းလေးနဲ့ပြောအောင်ပထမချက် psychology မှာ confident heuristic ဆိုတဲ့စကားတစ်ခုရှိတယ်ဒါအောင်နားလည်အောင်ပြောရရင်သူတယောက်ကစကားတစ်ခုကို confident အပြီးနဲ့ပြောနေကျွန်တော်တို့ကအဲ့လူအကြောင်းကိုသိချာသိတယ်ဒါမှမဟုတ်သူပြောတာမှန်တယ်ဆိုပြီးတော့ထင်ကြတယ်အဲ့မှာ AI နဲ့စတွေ့ရပဲ AI နေဆိုတာဗျာအဲ့လိုပြောတဲ့နေရာမှာတောက်ရုံးတော်ရယ်သူတို့ဖြေတဲ့အဖြေတကူကမှားနေတော့သူတို့ဖြေတဲ့ပုံစံကတော့မှန်တယ်လို့ထင်ရတယ်ဗျာ AI ရဲ့အဖြေထဲမှာသူသိချာမသိကြောင်းရေးထားတဲ့စကားလုံးမျိုးကိုမှတွေ့ဘူးလားအဲ့လိုမသိချာမရမှုတွေမရှိတဲ့စမှုဖြစ်လွန်းတဲ့သူ့ရဲ့အဖြေကိုမြင်ရတဲ့အခါကျွန်တော်တို့ကဒီကောင်ကကျွမ်းတော်မှန်တော့ပါတယ်ဆိုပြီးယုံလိုက်ကြရင်နောက်ပြီးတော့ကျွန်တော်တို့လူသားတွေဆိုတာဟိုးရှိကြရကိုယ့်ထက်သိတဲ့သူပညာရှိတွေကိုအားကိုးခဲ့ကြရင်ဘာလို့လဲဆိုတော့သူတို့ကိုယုံကြည်လိုက်တဲ့အခါအမားရလည်းရရတယ်လို့ကိုယ့်ရဲ့အရှင်တွေလည်းအလားတမဖြစ်တော့ဘူးဗျာဒါပေမဲ့ခုခေတ်မှာကျတော့လူတွေအချင်းချင်းတက် AI နေပေါ်မှာအဲ့လိုယုံကြည်အားကိုးလာကြတယ်ဟာ AI နေဆိုတာ scientist တွေတက်ကြိုင်ရဲ့ company တွေပေါင်းပြီးတော့မှဖန်တီးတာဒီကောင်တွေကအကုန်သိတယ်အဲ့လို AI နေကိုလူတွေကမြင်ကြတယ်အဲ့တော့ AI ပြောတဲ့စကားဆိုရင်ပညာရှိတယောက်ကပြောနေလို့ကိုကျွန်တော်တို့ရဲ့မသိသေးတယ်မှာထင်သွားတယ်ဒါတင်ပဲလားဆိုတော့မဟုတ်ပြန်လူတွေကစက်တီကွန်ပျူတာကြီးထွက်လာတဲ့အဖြစ်ဆိုရင်အဲ့ဒီအဖြစ်ကတရားတွက်ချက်ထားမလို့အမှန်ပဲဆိုပြီးတော့ထင်ကြတယ်ဒါကို automation bias လို့ခေါ်တယ်ဥမာဆရာဝန်တယောက်ကယူနာတယောက်ရဲ့ယောဂရှင်တွေကိုကြည့်တဲ့အခါယောဂရှိရဆိုပြီးတော့တွေ့ရဗျာဒါပေမဲ့ AI နဲ့စစ်ကြည့်တဲ့အခါ data တွေကမှားနေတော့အဲ့လူနာကဘာမှမဖြစ်ပါဘူးဆိုပြီးတော့အဖြေလွှတ်လိုက်ဆိုတာဆိုအဲ့ကဆရာဝန်ကဟောငါအမှန်မှားနေမှာပါဆိုပြီးတော့အဲ့ဒီလူနာကိုစိတ်ဝင်ဆင်ခံလိုက်တယ်လူနာကအိမ်လေးရောက်တာနဲ့တန့်လျှော်ရောအဲ့တော့ဗျာကျွန်တော်တို့ကသာ AI ကိုဇွတ်တီအထင်ကြီးနေပြီမဲ့ဒီကောင်တွေကလူသိလူနားလည်နေတဲ့ကောင်တွေမဟုတ်ဘူးသူတို့မသိရဘူးလဲမသိလို့မသိမယ်မသိဘူးသူတို့ရဲ့အလုပ်က probability နဲ့တွက်ပြီးတော့ခံမှန်းပေးနေအောင်တက်ပဲအဲ့ကြောင့်ခင်ဗျားတို့သိရမှာသူတို့ကအမြဲမှန်းနေကြဘူးတခါတရံဆိုမှားတတ်တယ်နောက်တစ်ချက်လူရစက်တီ AI နေဆိုရင် objective ဖြစ်တယ်လို့ထင်ကြတယ်တနည်းအားဖြင့်လူတွေလိုခံစားချက်မရှိဘူး bias တွေမရှိဘူး data driven ဖြစ်တယ်အဲ့လိုမျိုးပေါ့ဒါပေမဲ့ AI နေဆိုတာ AI ဘာနဲ့ AI မှာပေါင်းမြောက်မွေးထားတဲ့ကောင်တွေမဟုတ်ဘူးလူတွေကထည့်ပေးတဲ့ data တွေနဲ့ပြည်စော်တာကတော့အမိုက်ထည့်ရင်အမိုက်ပြန်ထွက်မှာပဲအဲ့ဒါကိုကျွန်တော်တို့ကမေ့နေကြတော့သူတို့ကိုလွယ်လွယ်လေးပဲယုံလိုက်ကြရဗျာနောက်တစ်ချက်ကကျွန်တော်ဗီဒီယိုအစပြောခဲ့တယ်လို့ဟိုးရင်တော့ information တခုသိချင် Google ခေါ်ရတာနဲ့ဟို website တွေဝင်ဒီ website တွေဝင်ဟို article ပြေးဖတ်ရဒီ article ပြေးဖတ်ရတယ်ဒါပေမဲ့အခုချိန်မှာကျတော့ AI MN တွေကတောက်ကျိုးနေကိုမြင်တဲ့အဖြေကိုတန်းထုတ်ပေးနိုင်ကြတယ်အဲ့တော့ topic တခုကို website တစ်ခုပြီးတစ်ခုဝင်ပြီးတော့ research 3နိုင်လောက်လုပ်ရမယ့်အရှင်ကို AI နဲ့ဆိုရင်နောက်ပြီးတော့ကျွန်တော်တို့အုံနောက်ဆိုတာလည်းပြောရရင်တော်တော်တောက်ပြင်းကြီးရဗျာenergy ကိုချွေတာကျင်တယ်လို့ပြောရင်ပို့မှန်လိမ့်မယ် psychology တွေကတော့ဒါကို cognitive ease လို့ခေါ်ကြကိုရှိမှာဝယ်ရလာမောင်းနေတဲ့အဖြေတခုကိုတက်တက်အရှင်ကောင်ဘာလို့လိုက်ရနေမှာလဲဗျာဒါမဲ့ခက်တာအဲ့အဖြေကြီးကတော်တော်လေးဆိုရင်ရောဖြန်းလိုက်ရင်မှားတဲ့ဆိုတာအလကားပြောတဲ့စကားတော့မဟုတ်ဘူးကဲထားပါနောက်တစ်ချက်လူရခုခေတ်မှာ AI ကို technology တခုတော့ကိုပို့ပြီးတော့မြင်လာကြတယ်ဥမာကိုယ့်ရဲ့ဆရာကိုယ့်ရဲ့တငယ်ချင်းကိုယ့်ရဲ့ social partner အဲ့လိုပေါ့ဒါကို anthropomorphism လို့ခေါ်ရယ်ဥမာပြရင်အင်းအကြောင်လေးခွေးလေးနဲ့စကားပြောတာမျိုးပြောတာခွေးကြီးကြောင်ကြီးဆိုတာစကားပြန်ပြောတော့ဘူးဒါပေမဲ့ AI နီဆိုတာကျတော့လူတယောက်ကို understand ဖြစ်တယ်ဆိုရက် feeling မျိုးကိုပေးနိုင်တဲ့ဒီပါတော်ကြီးကောင်းတယ်ဒါပေမဲ့အဲ့လိုကြီးပြောနေလို့ तू ကလူတွေကိုတကယ်လိုက်ပြီးယူဆိုင်ပေးနေရတော့မဟုတ်ဘူးရေပတ်တန်တွေကိုကြည့်ပြီးတော့ဘလို့ပြန်ပြောရမလဲဆိုတာကိုသင်ထားလို့လား तू ကပြောနေတာသူ့မှာဘာစိတ်ခံစားချက်ဘာပြီးမှမရှိဘူးအဲ့ဒါကိုမသိတဲ့လူတွေကသူတို့ကိုနားလဲပြီးပါရဲဆိုပြီးတော့အင်းကဘာပြောခေါင်းမငိမ့်နေရပေါ့အဲ့ခေါင်းငိမ့်နေရရိုးရိုးတာမန်မေကုန်းလေးတွေတော့ဘာမှမဖြစ်ပြီမဲ့စေးပတ်ဆိုင်ရာဥပဒေ financial business research အလုပ်ပိုင်းနေမှာဆိုရင်တော့ပြဿနာဟိုးမိုးပေါ်ရောက်နေကျွန်တော်ဥမာတစ်ခုနဲ့ပြပြမယ်ဗျာ2023တုန်းက Steven Schwartz ဆိုတဲ့ American ရှင်းနေတူကတရားရုံးတင်သွင်းမဲ့ရှောက်လေးချက်ကိုသူက ChatGPT ကိုသုံးပြီးရေးခဲ့အဲ့မှာ ChatGPT ကဘယ်တော့မှမရှိဘူးရဲ့အမှုတွေရှောက်ခုသူကရေးပေးလိုက်ပါလေရောတရားသူကြီးကစစ်တဲ့အခါမရှိတဲ့မှုတွေအကုန်ပေါ်ပြီးတော့ဒဏ်ငွေရက်ခံရနမိတ်လည်းပြက်ကုန်တယ် ChatGPT ကမှားရဆိုတော့ဟုတ်ပြီမဲ့တကယ်တမ်းဆိုသူ့ဘက်ကလည်းပြန်တော့ကြည့်ခဲ့တဲ့နေအင်းဆိုတော့မှားရင်မှားမှာပဲဒါပေမဲ့အဲ့မှားတာကိုကမယုံလိုက်မိဘူးလို့အဲ့တော့ဗျာသုံးသက်နေနေပြောရရင် AI ဆိုတာတင်ယူမှုတွေလောက်ကင်ကြီး program solving ပိုင်းတွေမှာကူညီပေးနေဆိုပေမဲ့လေကျွန်တော်တို့ကသူတို့ကိုတရားသုံးပြုတဲ့နေ AI ဆိုတာအရင်တည်းဓာတ်လိုပဲကင်တဲ့ရင်တော့လီးလို့ကောင်းပေမဲ့မကိုင်းတဲ့ရင်ကိုယ့်လက်ကိုပြန်ထိတယ်အဲ့လိုမထိဘူးဆိုရင်ကြတော့
အဲ့ဓာတ်ကိုကိုင်းတဲ့အခါကျွန်တော်တို့က critical thinking ဆိုတဲ့ leg ကိုစွတ်ပြီးမှကိုင်းရမယ်အရေးကြီးတဲ့တင်ရင် double checking လို့ source တွေကိုသိချစစ်ပြီးတော့ခင်ဗျားတငယ်ချင်းတွေမှာ AI ကိုတောင်းရင်ရှိတဲ့လူရှိရင်ဒီ video ကိုလမ်း share ပေးလိုက်အနည်းဆုံးတော့ကုသရပါဗျာကဲခင်ဗျားကို AI ဖြေတဲ့အဖြေမှားယူမှန်တယ်လို့ယူခဲ့မိဘူးလားခင်ဗျားတို့ရဲ့အမြင်တွေကိုလည်း comment ထဲမှာဝင်ရောက်ပြီးတော့ပြသလို့ရပါတယ်ဟုတ်တယ်ဘိုင်